ိုင်းနိုင်ငံစမူပရကံမြို့နယ်မှာမြန်မာလူငယ်တအူကိုကမ္ဘောဒီးယားနိုင်ငံသားတွေမှာဓာတ်နဲ့ဝိုင်းခုတ်ခဲ့တဲ့ဆိုတဲ့ထိုင်းနာမည်ကြီးသတင်းဖြစ်စဉ်မှာတော့6လပိုင်း25ရက်နေ့ကထိုင်းသတင်းတွေမှာဖော်ပြလာတယ်။ထိုင်းနိုင်ငံစမူပရကံမြို့နယ်မှာရှိတဲ့ကွန်ဒိုတစ်ခုမှာအသက်20ကနေ25ကြားမှရှိတဲ့မြန်မာလူငယ်တအူဓာတ်နဲ့ခုတ်ခံရကြောင်းထိုင်းရဲတပ်ဖွဲ့စီအကြောင်းကြားလာတာကြောင့်ထိုင်းရဲတပ်ဖွဲ့ကအခင်းဖြစ်တဲ့နေရာကိုတွားရောက်စစ်ဆေးခဲ့ပါတယ်။အခင်းဖြစ်တဲ့နေရာမှာတော့ဒဏ်ရာရရှိခဲ့တဲ့မြန်မာလူငယ်တအူဟာလဲချနေပြီးဥကောင်းနဲ့ညာဘက်လက်အပြင်ခြေတောင်းမှာလည်းဓာတ်ဒဏ်ရာရရှိခဲ့ပါတယ်။ဒဏ်ရာရရှိခဲ့တဲ့မြန်မာလူငယ်ကိုတော့ထိုင်းလူမှုကေဇေရေးအဖွဲ့မှလာပြီးကူညီကာအရေးပေါ်စေရုံပို့ပေးခဲ့ပါတယ်။ကျူးလွန်ခဲ့တဲ့တရက်ခန်းနေမှာတော့ကမ္ဘောဒီးယားနိုင်ငံသားတွေဖြစ်ပြီးလမ်းသွားနေတဲ့မြန်မာလူငယ်ကိုရန်စားကအခုလို့ကျူးလွန်သွားခဲ့တာဖြစ်တယ်လို့သိရပါတယ်။အခင်းဖြစ်ခဲ့ပြီးနောက်မှာတော့ထိုင်းရဲတပ်ဖွဲ့တွေကကျူးလွန်ခဲ့တဲ့တရက်ခန်းတွေကိုကွန်ဒိုတိုက်ခန်းအနီးတစ်ဝိုင်းမှာလိုက်လံဖမ်းဆီးခဲ့ပြီးနင်းနာခဲ့ရတဲ့မြန်မာလူငယ်ရဲတငယ်ချင်းတွေမှာတော့တရက်ခန်းတွေကိုမချေနှက်တာကြောင့်ထိုင်းရဲတွေဖမ်းဆီးနေတဲ့အချိန်မှာပဲဝိုင်းရိုက်ဝိုင်းထိုးတာမျိုးတွေလုပ်ခဲ့ပါတယ်။အဲဒီနောက်မှာတော့ထိုင်းရဲတပ်ဖွဲ့တွေကပြည်ထနာပုံမမကြီးသွားအောင်လို့ဒေါ်လာထွက်နေတဲ့မြန်မာတွေကိုထိမ့်သိမ်းခဲ့ပြီးတရက်ခန်းတွေကိုဖမ်းဆီးသွားခဲ့ပါတယ်။အဲနောက်ပိုင်းမှာတော့ထိုင်းသတင်းတောက်တွေကအခင်းဖြစ်သွားခဲ့တဲ့ကွန်ဒိုကိုလာပြီးသတင်းယူမှုပြုလုပ်တော့အခင်းဖြစ်ခဲ့တဲ့အချိန်ကိုတွေးရှိခဲ့တဲ့မျက်မြင်သက်သေထိုင်းလူမျိုးတဦးပြောပြတာကဒီနေ့မြေမှာအများစုကတော့ကမ္ဘောဒီးယားနိုင်ငံသားတွေဖြစ်တယ်။အခုလိုမျိုးပြဿနာဖြစ်တာကတော့ခဏခဏပဲ။ကမ္ဘောဒီးယားတွေကဒီဘက်ကိုလာပြီးအရက်ဝိုင်းထောင်တာရန်စားတာမျိုးတွေလုပ်တယ်။သူတို့ရန်ရှာတဲ့ပုံစံကတော့တယောက်တည်းရှောင်လာတဲ့သူတွေကိုသူတို့တွေကမိုက်ကြီးကြီးတယ်။ဟိုဘက်ကပြန့်ကြီးရင်သူတို့ကမချေနှက်ဖြစ်ပြီးအဲ့ဒီလူကိုဝိုင်းထိုးတော့တာပဲလို့မျက်မြင်သက်သေတအူမှပြောပါရယ်။နောက်ပြီးထမင်းရောင်းတဲ့ဆိုင်ကဈေးတဲ့တအူပြောပြတာကအစားကတော့ကမ္ဘောဒီးယားတွေနေတဲ့ကွန်ဒိုမှာမြန်မာလူမျိုးတွေလည်းနေကြတယ်။ဒီလိုနဲ့ကမ္ဘောဒီးယားနိုင်ငံသားတွေကများတော့တိုက်ပေါ်တက်တဲ့လှေကားမှလမ်းပိတ်ထိုင်တာမျိုးတွေတက်လာတဲ့သူတွေကိုစားတာမျိုးတွေလုပ်တယ်။တချို့လူတွေကြတော့ပြဿနာဖြစ်မှကြောက်လို့အခံပြောင်းကြပြီးတချို့လူတွေကြတော့လည်းဆက်နေကြတယ်။ဒီလိုနဲ့နေလာရင်သူတို့တွေရဲ့လောရဲကိုတီးမခတ်နိုင်တဲ့သူတွေမှာတော့ကမ္ဘောဒီးယားလူမျိုးတွေနဲ့စကားများရန်ဖြစ်ပြီးပြောင်းသွားကြတယ်။အခုဆိုဒီကွန်ဒိုမှာဘာမှမပြောနဲ့ထိုင်းလူမျိုးတွေတောင်နှက်ခမ်းပဲရှိတော့တယ်လို့ထမင်းဆိုင်ကဈေးတဲ့တူမှပြောပြပါဗျ။နောက်ပြီးအခင်းဖြစ်ခဲ့တဲ့အချိန်ကိုဗီဒီယိုရိုက်မှတ်တမ်းယူထားတဲ့ထိုင်းလူမျိုးတွေမှာထိုင်းသတင်းဌာနကိုအဒီဗီဒီယိုမှတ်တမ်းပေးပို့ခဲ့ပြီးဗီဒီယိုထဲမှာတွေ့ရတာကတော့အခင်းဖြစ်တဲ့ညကကမ္ဘောဒီးယားနိုင်ငံသားအယောက်20လောက်ကဒုတ်ဓာတွေကင်ပြီးမြန်မာတွေကိုစားတင်တိုက်ခိုက်တာတွေ့ရပြီးအဲအချိန်မှာမြန်မာအမျိုးသားတအူမှဆိုင်ကယ်နားမှပုံနေချင်းကမ္ဘောဒီးယားတွေမှလာပြီးဓာတ်နဲ့ခေါက်တာကိုတွေ့ခဲ့ရပါတယ်။ဒဏ်ရာရရှိခဲ့တဲ့မြန်မာလူငယ်မှာတော့အခြေအနေစိုးရိမ်ရတယ်လို့သိရပြီးထိုင်းသတင်းမှပြောတာကတော့နိုင်ငံသားအလုတ္တမများတဲ့ကွန်ဒိုတွေတိုက်ခန်းတွေကိုထိုင်းရဲတပ်ဖွဲ့အနေနဲ့ပုံမတင်ကျစွာစစ်ဆေးတင်တယ်လို့ထိုင်းသတင်းမှပြောပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုပြန်လည်ပြောပြပြီးသွားတာကတော့ထိုင်းနိုင်ငံစမူပရကံမြို့နယ်မှာဖြစ်သွားတဲ့မြန်မာလူငယ်တအူးကိုကမ္ဘောဒီးယားနိုင်ငံသားတွေမှဓာတ်နဲ့ဝိုင်းခုတ်ခဲ့တဲ့ဆိုတဲ့ထိုင်းနာမည်ကြီးသတင်းကိုကျွန်တော်ပြန်လည်ပြောပြပြီးသွားတာပဲဖြစ်ပါတယ်။